မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီနေ့လည်းကင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်အရကတတော် AA သိမ်းပိုက်ထားတဲ့ရခိုင်ပြည်နယ်အမ်းမြို့နယ်ကဖမ်းဆီးခံစစ်သားတွေထားရှိရာစစ်တုံးပန်းစခန်းကိုအကြမ်းဖက်စစ်တပ်ကပဲလေနဲ့လာပြီးသူ့လူတွေကိုဘုံကျဲတပ်ဖြတ်သွားမှုအတွင်းစစ်တပ်ဘက်ကဖမ်းဆီးခံဗိုလ်မှူးချုပ်မြင့်ရွှေနဲ့အခြားဗိုလ်မှူးတွေအပါအဝင်စစ်ဆေးဆရာဝန်တွေပါတေကုန်ကြပြီလို့စစ်တုံးပန်းဖြစ်နေတဲ့စစ်တပ်ရဲ့နပခဒုတိုင်းမှုဗိုလ်မှူးချုပ်တောင်းထုံးကိုတိုင်ရုပ်တံဖိုင်နယ်တကွထုတ်ပေါ်ပြောဆိုလာပါတယ်အကြမ်းဖက်စစ်တပ်ကမြန်မာနိုင်ငံတဝက်73စီအယောင်ဆိုင်တွေမှာရင်အားလုံးကိုဝိတက်လိုင်စင်ပြတ်သားခိုင်းမှုအပြင်ကျူအားစနစ်နဲ့တရက်ကိုတစ်ကြိမ်သာစီဝယ်ယူခွင့်ပေးတဲ့စနစ်ကိုဒီနေ့မတ်လ12ရက်နေ့မှာစတင်ကျင့်သုံးမယ်ဆိုပြီးတော့စစ်တပ်လက်အောက်ခံစွမ်းရည်ဝန်ကြီးဌာနကသတင်းထုတ်ပြန်လာပါတယ်အမေရိကန်အစ္စရေးနဲ့အီရန်နိုင်ငံကြားဖြစ်ပွားနေတဲ့စစ်ပွဲဟာဆက်လက်ပြင်းထန်နေတဲ့အခြေအနေမှာပဲအီရန်အစိုးရကလက်ရှိအီရန်နိုင်ငံအတွင်းအစိုးရကိုစန့်ကျင်ဆန္ဒပြရင်ရန်သူလိုတတ်မှတ်မယ်ဆိုပြီးတော့ပါချိန်ချောက်တတိပေးလာပြီးအခြေအနေတွေကတော်တော်လေးတင်းမာနေတယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အရခတတော် AA သိမ်းပိုက်ထားတဲ့ရခိုင်ပြည်နယ်အမ်းမြို့နယ်ကဖမ်းဆီးကန်စစ်သားတွေထားရှိရာစစ်တုံးမန်းစခန်းကိုအကြမ်းဖက်စစ်တပ်ကပဲလေနဲ့လာပြီးသူ့လူတွေအပေါ်ဘုံကျဲတပ်ဖြတ်သွားမှုအတွင်းစစ်တပ်ဘက်ကဖမ်းဆီးကန်ဗိုလ်မှူးချုပ်မြင့်ရွှေနဲ့အခြားဗိုလ်မှူးတွေအပါအဝင်စစ်ဆေးဆရာဝန်တွေပါတေကုန်ကြပြီလို့စစ်တုံးမန်းဖြစ်နေတဲ့စစ်တပ်ရဲ့နပခဒုတိုင်းမှုဗိုလ်မှူးချုပ်တောင်းထုံးကိုတိုင်ရုပ်တံဖိုင်နယ်တကွထုတ်ပေါ်ပြောဆိုလာပါတယ်ဖြစ်စဉ်ကတော့မတ်လ10ရက်နေ့ကပဲအကြမ်းဖက်စစ်တပ်ကအရခတတော် AA သိမ်းပိုက်ထားတဲ့ရခိုင်ပြည်နယ်အမ်းမြို့နယ်မှာရှိတဲ့ဖမ်းဆီးကန်စစ်သားတွေထားရှိရာဒလက်ချောင်းစစ်တုံးမန်းအကျဉ်းစခန်းကိုလေနဲ့လာပြီးမနက်ပိုင်းမှာတစ်ကြိမ်မွန်းလွဲပိုင်းမှာတစ်ကြိမ်လာရောက်ဘုံကျဲတပ်ဖြတ်သွားတယ်ဆိုပါတယ်အဲ့လိုအကြမ်းဖက်စစ်တပ်ကသူ့လက်အောက်ခံစစ်သားတွေကိုသူကိုယ်တိုင်မဲ့ပြန်လဲဘုံကျဲတပ်ဖြတ်သွားမှုအတွင်းစုစုပေါင်းစစ်တုံးမန်း116ဦးသေဆုံးထားတဲ့အပြင်အဲ့ဒီမှာစစ်တပ်အရာရှိကြီးတွေလည်းပါဝင်ပြီးခြေလက်ပြတ်တဲ့သူတွေနဲ့ဒဏ်ရာရတဲ့သူတွေပါအများပြားရှိနေတယ်လို့အရခတတော် AA ကလည်းထုတ်ပြန်ထားပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကိုယ်တိုင်မျက်မြင်ကြုံတွေ့လိုက်ရတဲ့အဲ့ဒီအကျဉ်းစခန်းမှာဖမ်းဆီးခံထားရသူစစ်တပ်ဘက်ကနပခဒုတိုင်းမှုဗိုလ်မှူးချုပ်တောင်းထုံးကိုယ်တိုင်ထုတ်ဖော်ပြောဆိုမှုတဲ့ဖမ်းဆီးခံဗိုလ်မှူးချုပ်မြင့်ရွှေနဲ့အခြားဗိုလ်မှူးတွေအပါအဝင်စစ်ဆေးဆရာဝန်တွေပါတေကုန်ကြပြီလို့ပြောထားပါတယ်ဒါအပြင်စစ်တပ်ကအဲ့ဒီအကျဉ်းစခန်းကိုဘုံမကျဲခင်အရင်ဆုံးကင်းထောက်တာတွေလုပ်ပြီးမှကျဲသွားတာဖြစ်တဲ့အတွက်ဒီနေရာဟာကိုလူတွေထားရှိတဲ့အကျဉ်းတောင်မှန်တစ်တီကြီးနဲ့၄နာရီကြာလေနဲ့ပတ်ပြီးဘုံကျဲသွားတာဖြစ်တာကြောင့်လုံးဝမလုတ်တဲ့အပြင်အင်မတန်ရက်စက်တဲ့လုပ်ရဖြစ်တယ်လို့သူကဆက်ပြီးပြောတော့ပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဖမ်းဆီးကန်စစ်တပ်ရဲ့နပခဒုတိုင်းမှုဗိုလ်မှူးချုပ်တောင်းထုံးကိုတိုင်ရုပ်တံဖိုင်နယ်တကွအခုလိုရှင်းပြပြောဆိုထားပါတယ်ဒီဘက်ကကျွန်တော်တို့တမမှုအဆင့်ဘုံမွေးတထူးဆန်ကတော့သူကကန်ကောင်းပြီးလွတ်သွားတာပေါ့နော်လွတ်သွားတယ်ဘုံမွေးချုပ်မြင့်ရွှေကတော့သူမီးလောင်တဲ့အဆောင်ထဲမှာသူရှိပါတယ်ဘုံမွေးချုပ်မြင့်ရွှေပါသွားတယ်နောက်ဘုံမွေးအဆင့်တွေပါသွားတယ်နောက်ကျွန်တော်တို့ဒီထိန်းသိမ်းထားတဲ့ဘေးမှာရှိတဲ့စီကံပေါ့နော်စီကံကလည်းကျွန်တော်တို့စစ်တီရနေပြီးတော့မှကျုပ်အရာရှိဆရာဝန်လေးတွေပါပါတယ်တချို့ဒီဆရာဝန်လေးတွေလည်းဆရာဝန်တချို့လည်းပါတာပေါ့နော်နောက် CMA တွေပါသွားတာတွေရှိတာတချို့ဆိုရင်ကြတော့လည်းစစ်ဦးစီးမှုဒုတိယတန်းအဆင့်ဘုံမှုအဆင့်နှစ်ယောက်သုံးယောက်တော့ပါသွားတာတော့ကျွန်တော်သိရပါတယ်ကျွန်တော်ကတော့အနီးကပ်ရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ဒါဒီအာရခတတ်တော်အနေနဲ့ကျွန်တော်ဒါလုံလုံချုံထားပေးထားပါတယ်ဒါဂရုချင်းတွေပါတူပြီးတော့မှကျွန်တော်တေချာထားပေးထားရတဲ့ကြောင့်မို့ကျွန်တော်ကတော့ဒီဖြစ်စဉ်အားလုံးတော့ကျွန်တော်မြင်လိုက်တာပေါ့နော်မြင်လိုက်တော့ကျွန်တော်နေရာနဲ့အရန်လဲနီးတဲ့အတွက်ကြောင့်မို့လို့ပထမဆုံးအချင်းထောင်နေတဲ့မှာဘုံတွေကြတယ်ပေါ့နော်ကြတော့ကျွန်တော်နဲ့လည်းအနီးကပ်ဆိုတော့အဆောင်တွေချက်ချင်းမီးလောင်သွားတာကိုကျွန်တော်တွေ့ရပါတယ်ဘုံချင်းတော့ကျွန်တော်တို့ချက်ချင်းဒါအချင်းထောင်တွေမီးလောင်တာပေါ့နော်အဓိကတော့ထောင်4ရယ်ထောင်5ရယ်ထောင်6ရယ်ပေါ့နော်ကျွန်တော်တို့ဒီတပည့်တွေရဲ့အထောင်နေပေါ့နော်အဲ့မှာတော့ချက်ချင်းဘုံကျဲတယ်ဘုံကြတယ်ချက်ချင်းမီးလောင်တော့သူတို့လည်းဒါထွက်ပြေးလို့မျိုးနိုင်စရာလည်းမရှိတော့ပါဘူးနော်မီးလောင်ပြီးတည်ဆုံသွားတဲ့အခြေအနေဖြစ်ပါတယ်ကျွန်တော်အနေနဲ့သုံးသပ်ရမယ်ဆိုရင်ဒီနေရာကိုဒါဘုံမကျဲခင်ပေါ့နော်လေနဲ့ဘုံမကျဲခင်မတိုက်ခိုက်ခင်မှာဒါကြိုတင်ကင်းထောက်တာတွေရှိတာပေါ့ကျွန်တော်တို့လည်းဒီမှာရှိနေတော့မြင်တာပေါ့နော်လွန်ခဲ့တဲ့နှစ်ပတ်3ပတ်လောက်ကလေးကပထမဆုံးလေချောင်းကင်းထောက်မှုတွေလုပ်တယ်ပေါ့နော်ဒီပုံမှာဒီအချင်းထောင်ပေါ်မှာဒါလေရင်နဲ့9ခေါက်10ခေါက်တရက်ထဲမှာပြန်တယ်ပြန်ပြီးကင်းထောက်တာပေါ့နော်ကင်းထောက်လေးရရင်ကြည့်မယ်ဆိုတော့မြင်ရတာပေါ့နော်လူတွေတန်းစီပြီးသွားလာထွက်ဝင်နေတာ
အဝင်ထွက်အများများတာပေါ့နော်အလုပ်တွေလုပ်ကြတယ်လုပ်ပြီးတော့မှတတ်မှတ်ထားတဲ့အချိန်တွေမှာသူတို့ပြန်ဝင်လာကြရတာပေါ့နော်အဲကြသူထောင်ဝဲစုံနေဆိုတော့ထင်းသားမင်းသားနေတာထောင်ဝဲစုံကအယောင်မတူတစ်ထောင်လုံးထောင်ကြီးအားလုံးတစ်ခုလုံးအယောင်တူဝစ်ထားတာမဟုတ်ဘူးကျွန်တော်တို့ဒီမှာလေဒါကျွန်တော်တို့လောက်တာပေါ်ပါခွင့်ရှိတာပေါ့နော်ကျန်တဲ့လူတွေကတော့သူကသူထောင်ဝဲစုံနေနေရတာပေါ့အဲ့ကြတော့ဒါတွေကမြင်းသားထင်းသားနေရရှိတာပေါ့နော်မြင်းသားထင်းသားရှိတယ်အဲ့ဒါကင်းထောက်တယ်အဲ့ဒီဘုံလာမကျဲခင်ဒါ9ရက်6ရက်နေ့မှလည်းကင်းထောက်တာရှိတာပေါ့နော်ဖြစ်သွားတာ10ရက်နေ့မှဖြစ်သွားတာဟော6ရက်နေ့လောက်မှကင်းထောက်တယ်ဒီတစ်ပတ်လောက်တွင်မှလည်းကင်းထောက်ကြတာပေါ့နော်ကင်းထောက်တဲ့အခါမှာဒါကြီးကထောင်းဆိုတာတေးကြနေတာပေါ့ခုနကျွန်တော်ပြောသလိုအဆောက်အဦကလည်းစနေတကျစနေတကျစောက်ထားတာရှိတယ်ပြီးလို့ရှိရင်ဒီဘက်ကလုံခြုံရေးတဲတွေရဲ့အနေထားလည်းရှိတာပေါ့နော်ပြီးရင်လူဝင်ထွက်နေတာတွေအများများတယ်လူတွေကလည်းတာမန်အရက်ဝတ်တွေနဲ့ယူနီဖောင်းတွေနဲ့တွားနေကြတာမှမဟုတ်တာဝင်ထွက်နေတာတွေကဒါထောင်ဝဲစုံတွေနဲ့ဝင်ထွက်နေတာပဲလေဝင်ထွက်နေတော့ဒီမှာလူဝင်ထွက်တွေများတယ်ဒါဒီကြောင့်လဲကင်းထောက်ထားတယ်ဆိုတော့မတိစရာတော့မရှိဘူးလို့ကျွန်တော်ထင်တယ်ဒါတိတိနဲ့ဂျေးပလိုက်တဲ့သဘောပဲပေါ့နော်ရစ်ဆက်တဲ့သဘောဖြစ်သွားတော့ဒါပြင်စစ်တပ်ကလေးနဲ့ဘုံကျဲတဲ့အချိန်မှာအာရခတ်တော်အေးအရာရှိတွေကထောင်တကားတွေကိုရိုက်ဖြတ်ပြီးစစ်တုံးဘန်းတွေကိုကယ်ထုတ်ခဲ့တဲ့အကြောင်းနဲ့အဲ့လိုအေးရဲဘော်တွေအရာရှိတွေကကယ်ဆယ်မှုကြောင့်ဖမ်းဆီးခံစစ်တုံးဘန်းအားလုံးမတေခဲ့ရတာဖြစ်တဲ့အကြောင်းအဲ့ဒီအတွက်အေးကိုဂျေဇုတင်တဲ့အကြောင်းကိုပါဗိုလ်မှူးချုပ်တောင်းထွန်းကဖြစ်စဉ်ကိုအခုလိုထပ်ပြီးရှင်းပြထားပါတယ်ဘုံကျဲတဲ့အချိန်မှာဖြစ်သွားတာကကျွန်တော်ကတော့လုံခြုံတာပေါ့နော်ကျင်းနေမှာဆိုတော့ထောင်တွေကချက်ချင်းမိလောင်တော့ထောင်တွေကတချို့ထောင်တွေထွက်ကိုမထွက်နိုင်ဘူးတကားကိုဖွင့်ခွင့်မရတော့ဘာလို့ဇက်တိုက်တွေပုံနေကြတော့ကြားတဲ့အချိန်မှာတက်တော်အဖွဲတွေကဒါဟိုမြေပြီးအမှန်ပါပဲတက်တော်အဖွဲတွေရဲ့တချို့တက်တော်ကနေပြီးတော့အချင်းချနေတဲ့အဖွဲတွေရှိတယ်တပ်ဖွဲ့ဝင်တွေပေါ့နော်တပ်ဖွဲ့ဝင်တွေသူလည်းပြည့်နေရှိမှာပေါ့နော်ကြာနေတဲ့ဖွဲ့ဝင်တွေရှိတယ်ဒီအဖွဲ့ဝင်တွေနဲ့ဒီတက်တော်အဖွဲတွေဒီတကားတွေကိုဖျက်တယ်တချို့ဖျက်ပလိုက်တာဒီအရာရှိတယောက်ပေါ့နော်ဟိုတက်တော်အရာရှိတယောက်ဆိုရင်ဟာမဖျက်မမီတော့ဘူးပေါ့နော်မမီတော့အကုန်ဖျက်ပြီးဖျက်သမျှငါခံမယ်ဆိုပြီးသူပြောသွားတယ်အဖျက်တယ်ဖျက်ပြီးတာနဲ့မှသူရှိတဲ့လူတွေအကုန်ဆွဲထုတ်ကြတာပေါ့နော်ဆွဲထုတ်တယ်တော်သေးတယ်ဒါအစိုးရအကောင်လို့ပြောရတယ်ဟိုတော်တပ်ဖွဲ့ဝင်တွေအကုန်လုံးလည်းကြီးစုတင်တာပေါ့နော်အကုန်ဆွဲထုတ်လိုက်တော့မှီသွားတာပေါ့နော်တချို့1000 2000 3000လောက်တော့ပါသွားတာပေါ့ဒါပေမဲ့အဲ့အသက်တွေကိုတော့ဟာလာမကယ်တင်နိုင်ဘူးဒါပေမဲ့ကျန်တဲ့အဖွဲ့တွေကြတော့ဒီတက်တော်အဖွဲ့နဲ့ဒီမှာရှိတဲ့စစ်တီတွေနောက်ထောင်ချနေတဲ့တက်တော်အဖွဲ့ဝင်တွေကအကုန်တကားတွေဖြတ်ပြီးဆွဲထုတ်ခဲ့ကြတာပေါ့ဆွဲထုတ်တော့မှအကုန်လွတ်သွားတာပေါ့ဒါအဆိုးရအကောင်းလို့ပဲပြောရမှာဒီလိုလည်းကျွန်တော်တက်တော်ကိုကျေးဇူးတင်ပါတယ်ဒါပြင်လက်ရှိဖြစ်ပွားနေတဲ့အခြေအနေတွေတဲ့စစ်ကိုစစ်နဲ့တူအောင်တိုက်တယ်ဆိုပေမဲ့တေချာစီစစ်ဖို့လိုအပ်တဲ့အကြောင်းဤပညာထွန်းကားနေတဲ့ခေတ်မှာတေချာစီစစ်လို့ရတယ်လို့ဒီလိုအခြေအနေတွေကိုကြည်ချင်းအဖြစ်အာရခတ်တော်အေးဟာစစ်ကိုစစ်နဲ့တူအောင်တိုက်တယ်လို့စစ်ပွဲမှာလိုက်နိုင်ရမယ့်စီကံတွေနဲ့စစ်တုံဘန်းတွေကိုလည်းကောင်းကောင်းမွန်မွန်ထိမ့်သိမ်းစောင့်ရှောက်ပေးမှုတွေကြောင့်အေးဟာစစ်သားပီတာတဲ့တက်တခုဖြစ်တယ်လို့လည်းဗိုလ်မှူးချုပ်တောင်းထွန်းကရှင်းပြတော့ပါသေးတယ်။အဲ့ဒီအကြမ်းဖက်စစ်တပ်ရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ဒုတိယတိုင်းမှူးဗိုလ်မှူးချုပ်တောင်းထွန်းဟာ2024ခုနှစ်ဒီဇင်ဘာလအတွင်းအမ်းမြို့အခြေစိုက်နာပါခစစ်ဌာနချုပ်ကိုအေးကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စစ်တုံဘန်းအဖြစ်ဖမ်းဆီးရရှိထားတဲ့အစစ်မြင့်အရာရှိကြီးတွေကတအုပ်ဖြစ်ပါတယ်ခင်ဗျာ။တစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကမြန်မာနိုင်ငံတော်73စီအယောင်ဆိုင်တွေမှာရင်အားလုံးကိုဝှိတက်လိုင်စင်ပြသခိုင်းမှုအပြင်ကျူအားစနစ်နဲ့တရက်ကိုတစ်ကြိမ်သာစီဝယ်ယူခွင့်ပေးတဲ့စနစ်ကိုဒီကနေ့မတ်လ12ရက်နေ့မှာစတင်ကျင့်သုံးမယ်ဆိုပြီးတော့စစ်တပ်လက်အောက်ခံစွမ်းအင်ဝင်ကြီးဌာနကသတင်းထုတ်ပြန်လာပါတယ်။ဒါကတော့ဒီကနေ့မတ်လ12ရက်နေ့ကစပြီးမြန်မာနိုင်ငံတော်မှာရှိတဲ့73စီအယောင်ဆိုင်တွေမှာတရက်အတွင်း2ကြိမ်3ကြိမ်တန်းစီဝယ်ယူမှုကိုရှော့ချဖို့နဲ့အမှန်တကယ်လိုအပ်တဲ့သူတွေစီဝယ်လို့ရအောင်ဆိုတဲ့အကြောင်းပြချက်နဲ့အကြမ်းဖက်စစ်တပ်ကတယ်လီဖုန်း application အသုံးပြုပြီးတော့ QR code နဲ့စီရောင်းချမဲ့စနစ်ကိုစတင်ကျင့်သုံးပြီးဆိုတဲ့အကြောင်းထုတ်ပြန်လာတာပါအဲ့ဒီစနစ်ကိုအယောင်ဆိုင်တွေကသာစီစစ်သွားမှာဖြစ်တဲ့အကြောင်းမော်တော်ယာဉ်တွေအတွက်ဝှိတက်လိုင်စင်မှာပါတဲ့ဘားကုတ်ကိုစိုင်ဝင်တန်းကစကန်ဖတ်ပြီးစစ်ဆေးမှာဖြစ်တဲ့အကြောင်းအဲ့ဒီစနစ်ဟာတရက်အတွင်းတစ်ကြိမ်ပဲဝယ်ယူလို့ရမှာဖြစ်တဲ့အကြောင်းတစ်ကြိမ်ဝယ်ယူပြီးတဲ့သူဟာတခြားစီဆိုင်မှာနောက်တစ်ကြိမ်တွားဝင်ရင်သူတစ်ကြိမ်ဝယ်ယူပြီးတဲ့အကြောင်းကိုအလိုအလျောက်ဖော်ပြမှာဖြစ်တဲ့အတွက်ထပ်မံဝယ်လို့ရမှာမဟုတ်ဘူးလို့လည်းသိရပါတယ်။တစ်ဖက်ကဆိုင်ငယ်တွေဆိုလဲဝှိတက်လိုင်စင်ကိုအယောင်ဆိုင်ဝန်တန်းစီအရင်ပြပြီးမှ QR code ထုတ်ရမှာဖြစ်တယ်လို့အဲ့ဒီကုတ်ကိုဓာတ်ပုံရိုက်သိမ်းထားတာမျိုး print ထုတ်ပြီးသိမ်းထားတာမျိုးလုပ်ပြီးတော့စီဝယ်ယူတဲ့အခါတိုင်းပြသရမှာဖြစ်တယ်လို့သိရပါတယ်။
အဲ့ဒီစနစ်နဲ့ပတ်သက်ပြီး73စီလုပ်ငန်းရှင်တူကတော့ဒါဟာသုံးဆွဲသူပြည်သူတွေကိုလည်းဒုက္ခပေးဆိုင်တွေကိုလည်းဒုက္ခပေးတာဖြစ်တဲ့အကြောင်းနဲ့စေအုပ်စုဘက်ကသူတို့လက်ထဲစီမရှိတာကိုဟိုလိုလိုဒီလိုလိုအမျိုးမျိုးလှုပ်ပြီးဝန်ခံနေသလိုဖြစ်တဲ့အကြောင်းကိုလည်းသုံးသပ်ပြောဆိုထားပါတယ်။ဒါ့အပြင် SME 73စီဆိုင်ရှင်တယောက်အနေနဲ့ကိုယ်ဆိုင်လာတဲ့ကားနဲ့ဆိုင်ကယ်တွေကိုလိုင်စင်ပါလားမေးရတာဟာတကယ်မျက်နှာပူရတဲ့ကိစ္စဖြစ်သလိုအခုတော့ဝယ်လိုသူကဆိုင်ကြီးတွေမှာထည့်လာပြီးကိုယ်စီမှာလာအားပေးမယ်ဆိုရင်တော့ရောင်းခွင့်မရှိတော့တဲ့အခြေအနေဖြစ်သွားပြီတစ်ဖက်မှာတော့စေအုပ်စုဟာသူတို့လက်ထက်မှာစီးပွားရေးတွေတိုးတက်နေပါတယ်ပြောလို့ပြောတစ်ဖက်မှာလည်းစီသင်းမောတွေဝင်နေပါတယ်ဆိုတာတွေပါအော်နေပြီးအခုကျတော့စီမလုံးလောက်တာကိုတစ်မျိုးပြီးတစ်မျိုးစာတွေထုတ်ပြီးကန့်တက်နေတာဖြစ်တဲ့အတွက်စေအုပ်စုမှာဒေါ်လာမရှိတာတွေစီမရှိတာတွေကိုသူတို့ကိုယ်တိုင်ပဲအခုလိုလောက်ရက်တွေကနေတစ်ဖက်လက်နဲ့ဝန်ခံနေတာဖြစ်တယ်လို့73စီဆိုင်လုပ်ငန်းရှင်တူကသုံးသပ်ပြောဆိုသွားပါသေးတယ်အခြားတစ်ဖက်မှာလည်းစစ်တပ်ကရင်တွေကိုတနေ့တစ်ကြိမ်သာစီထက်ခွင့်ပေးမယ်ဆိုတဲ့ထိန်းချုပ်မှုတွေနဲ့ကားတွေကိုစုံမစနစ်နဲ့လမ်းပေါ်ထွက်ရမယ်ဆိုတဲ့စနစ်တွေကြောင့်ပြင်ပစီမောင်ကိုဈေးကွက်မှာကြီးထွားလာနေတယ်လို့လည်း SME အသေးစားအလက်စားစီလုပ်ငန်းရှင်တွေကပြောထားကြပါတယ်ခင်ဗျာတစ်ဖက်မှာတော့မိုးကုတ်မြို့နယ်မှာအကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးတပ်တွေကြားတိုက်ပွဲတွေနှစ်ရက်ဆက်တိုက်ဖြစ်ပွားနေပြီးစစ်တပ်ကစစ်ကူအများပြပို့ဆောင်ဖို့အထိပြင်ဆင်နေရတယ်လို့သိရပါတယ်ဒါကိုတော့ဒေသခံပြည်သူတွေကိုယ်တိုင်ရန်ကုန်ခေတ်ကိုဆက်သွယ်ပြောဆိုလာကြတာပါဖြစ်စဉ်ကတော့မတ်လ10ရက်နေ့မှာတင်မိုးကုတ်မြို့အနောက်ပိုင်းဘော်ပဒန်ကျေးရွာဘက်ကနေကြောက်စင်ကျေးရွာဘက်စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးတပ်တွေကြားတိုက်ပွဲဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီတိုက်ပွဲအတွင်းစစ်တပ်ဘက်ကထိခိုက်သေးဆုံးမှုတွေများပြီးအထိနာသွားကြတဲ့အတွက်မိုးကုတ်မြို့အနောက်ပိုင်းကိုစစ်တပ်ကစစ်ကူပို့ဖို့လုပ်နေရမှာအဲ့ဒီစစ်ကူတွေတဲ့အများစုကစစ်မှုထမ်းတပ်သားအသစ်တွေဖြစ်နေတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်အဲ့ဒီနောက်တိုက်ပွဲတွေဟာမတ်လ17ရက်နေ့ဖြစ်တဲ့မနေ့ကအထိဆက်လက်ဖြစ်ပွားနေပြီးမိုးကုတ်မြို့အနောက်ပိုင်းမှာနေတဲ့ပြည်သူတွေဟာလက်နက်ကြီးလက်နက်ငယ်ပစ်ခတ်တမ်းတွေတောက်လျှောက်ကြားနေရတယ်လို့လည်းဆိုပါတယ်အဓိကစစ်တပ်ဘက်ကတိုက်ပွဲတွေထဲမှာတော်တော်ကိုအထိနာနေတဲ့အတွက်လက်နက်ကြီးပစ်ကူတွေတောက်လျှောက်ပေးနေရတဲ့အခြေအနေဖြစ်နေသလိုစစ်ကူတွေပါပုံမလောက်ပုံစံတွေဖြစ်နေပြီးအခုလည်းအဲ့ဒီနေရာကိုစစ်မှုထမ်းတပ်သားအသစ်တွေထိုးကျွေးပြီးစစ်ကူပို့ဖို့လုပ်နေပြန်တာဖြစ်တယ်လို့ဒေသခံပြည်သူတွေကမိုးကုတ်မြို့နယ်မှာဖြစ်နေတဲ့တိုက်ပွဲတွေထဲဖြစ်ပျက်နေတာတွေကိုရှင်းပြထားကြပါတယ်အဲ့ဒီမိုးကုတ်မြို့နယ်မှာ TNL တပ်တွေဆုတ်ခွာသွားပြီးတဲ့နောက်အကြမ်းဖက်စစ်တပ်ကမြို့ပေါ်ကိုသာအဓိကဝင်ရောက်ထိန်းချုပ်ထားနိုင်ပြီးကျန်တဲ့မြို့ပြင်တဝိုက်မှာတော်လှန်ရေးတပ်တွေကသာဆက်လက်ထိန်းချုပ်ထားတဲ့အတွက်စစ်တပ်ကမြို့ပြင်နေရာတွေကိုစစ်ကြောင်းထိုးတာတွေတွားလုပ်တဲ့အခါတိုင်းတော်လှန်ရေးတပ်တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတာလို့လည်းသိရပါတယ်ခင်ဗျတစ်ဖက်မှာတော့မန္တလေးတိုင်းညောင်ဦးမြို့နယ်ကငတယောက်နေမြေမှာအကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လှန်ရေးတပ်တွေကနှစ်ကြိမ်တိုင်တိုက်ခိုက်ခြင်းမှုအတွင်းစစ်တပ်ဘက်ကတေတဲ့သူတွေများသွားတဲ့အပြင်တိုက်ပွဲတွေကနေတနက်၄လက်ကိုပါတော်လှန်ရေးတပ်တွေကတင်စီရရှိခဲ့တယ်လို့ညောင်ဦးမြို့နယ်ပကပကသတင်းထုတ်ပြန်ထားပါတယ်ဖြစ်စဉ်ကတော့မတ်လ၁ရက်နေ့မနက်ပိုင်းကပဲညောင်ဦးမြို့နယ်ငတယောက်နေမြေကဖလန်ကန်ကျေးရွာဘက်ကနေစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုတော်လှန်ရေးတပ်တွေကပထမအကြိမ်စတင်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့နောက်မွန်လွန်ပိုင်းအရောက်မှာလဲကူတော့ကျေးရွာဘက်ကနေနောက်ထပ်စစ်ကြောင်းတစ်ကြောင်းနဲ့ထွက်လာပြန်တဲ့အကြမ်းဖက်စစ်တပ်ကိုပါတော်လှန်ရေးတပ်တွေကဒုတိယအကြိမ်ထပ်မံကြားဖြတ်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့လိုတိုက်ခိုက်မှုတွေအတွင်းစစ်တပ်ဘက်ကတေတဲ့သူတွေဒဏ်ရာရတဲ့သူတွေတော်တော်များတဲ့အကြောင်းနောက်ဆက်တွဲတီထားချက်အရတိုက်ပွဲနှစ်ကြိမ်ပေါင်းစစ်တပ်ဘက်ကအယောက်30ဝန်းကျင်တေကုန်ကြတာကိုတီထားရတဲ့အကြောင်းနဲ့တိုက်ပွဲတွေကနေတနက်၄လက်ကိုပါတော်လှန်ရေးတပ်တွေကရအောင်တင်စီနိုင်ခဲ့တဲ့အကြောင်းတွေကိုညောင်ဦးမြို့နယ်ပကဖရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းအထိနာသွားတဲ့အကြမ်းဖက်စစ်တပ်ဟာတိုက်ပွဲဖြစ်ပွားရာအနီးကကုတော့ကျေးရွာကိုဝင်ရောက်ပြီးပြည်သူပိုင်နေအိမ်အလုံး40ဝန်းကျင်နဲ့ဆိုင်ကယ်အစီး20နီးပါးကိုပါမိရှုဖျက်ဆီးတွားရုံနဲ့မကပြည်သူပိုင်ပစ္စည်းတွေကိုလည်းခိုးယူလူရက်တွားကြသေးတယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့မကွေးတိုင်းပခုတ်ကူမြို့နယ်မှာရှိတဲ့အနောက်ဖုံးကန်ပြူစောတိကျေးရွာကိုတော်လိုင်းတပ်တွေက short တိုက်ဒုံးတွေနဲ့ပစ်ခတ်တိုက်ခိုက်မှုအတွင်းစစ်တပ်တဆွဲထားတဲ့နေရာတွေကိုထိမှန်ပောက်ကွဲမှုတွေနဲ့စစ်တပ်ဘက်ကထိခိုက်မှုတွေပါရှိထားပြန်တယ်လို့ Cobra 1တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့မတ်လ9ရက်နေ့ကပဲပခုတ်ကူမြို့နယ်မှာရှိတဲ့အနောက်ဖုံးကန်ပြူစောတိကျေးရွာကိုတော်လိုင်းတပ်တွေကလက်လုံ short တိုက်ဒုံး9လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့လိုတိုက်ခိုက်မှုအတွင်းဖုံးကန်ပြူစောတိကျေးရွာနဲ့စစ်တပ်တဆွဲထားတဲ့နေရာတွေမှာပါကြာရောက်ပောက်ကွဲမှုတွေရှိသွားပြီးထိခိုက်မှုတွေရှိထားတဲ့အကြောင်းကိုကနဦးသိထားရတဲ့အကြောင်းနဲ့နောက်ဆက်တွဲအခြေအနေတွေကိုဆက်လက်အတည်ပြုနေတဲ့အကြောင်းကိုပါ Cobra 1တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။ဒါ့အပြင်အဲ့ဒီရွာမှာရှိတဲ့ပြူစောတိတွေကိုလည်း
စစ်တပ်အလို့ကြဆက်ပြီးလုံနေမဲ့ဆိုရင်စစ်တပ်ကိုတိုက်ခိုက်ချိန်မုံတယ်လို့အချိန်မီတိုက်ခိုက်မှုကိုခံရမှာဖြစ်တဲ့အကြောင်းကိုပါ Cobra 1တပ်ဖွဲ့တာဝန်ရှိသူကစပ်ပြီးသတိပေးထားပါသေးတယ်။လက်ရှိပခုတ်ကူမြို့နယ်မှာတော့တော်လိုင်းတပ်တွေထိန်းချုပ်ထားတဲ့နေမြေနဲ့စစ်တပ်ကတပ်ဆွဲထားတဲ့နေရာတွေဆိုတာမျိုးနှစ်ဖက်ရှိနေပြီးစစ်တပ်ကလည်းတော်လိုင်းတပ်တွေရဲ့နေမြေတွေကိုရရင်ရသလိုစစ်ကြောင်းထိုးတာတွေလုပ်လို့ရှိသလိုတော်လိုင်းတပ်တွေကလည်းစစ်တပ်တပ်ဆွဲထားတဲ့နေရာတွေကိုအခုလိုပဲတံပြန်တိုက်ခိုက်ချေမှုမှုတွေအမြဲလိုရှိနေတယ်လို့ဒေတာတွင်းသတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့မြန်မာနိုင်ငံမှာဗုဒ္ဓဘာသာကိုသူတို့ကသာကာကွယ်စောင့်ရှောက်နေရပါတယ်ဆိုပြီးတွင်ပြောနေတဲ့အကြမ်းဖက်စစ်တပ်ကပဲစကိုင်းတိုင်းထိကြိုက်မြို့နယ်မှာရှိတဲ့ဖုန်ကြီးကျောင်းကိုလေကျောင်းကနေဘုံကျဲတက်ခိုက်သွားမှုကြောင့်တန်ကတော့6ပါအပါဝင်ပြည်သူ10ဦးသေဆုံးထားတယ်လို့သိရပါတယ်။ဒါကိုတော့ထိကြိုက်မြို့နယ်ပအဖနဲ့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောထားကြတာပါ။ဖြစ်စဉ်ကတော့မတ်လ10ရက်နေ့မွန်းလွဲပိုင်းကပဲအကြမ်းဖက်စစ်တပ်ကထိကြိုက်မြို့နယ်ဇီးကုန်းကျေးရွာဖုန်ကြီးကျောင်းကိုဘာတိုက်ပွဲမှမဖြစ်ပဲလေနဲ့လာပြီးရည်ရွယ်ချက်ရှိဘုံကျဲတက်ခိုက်သွားတယ်ဆိုပါတယ်။အဲ့လိုအကြမ်းဖက်စစ်တပ်ရဲ့လေငါကျဲချလိုက်တဲ့ဘုံသီးတွေဟာဖုန်ကြီးကျောင်းဘုံကိုကြောက်ပောက်ကွက်သွားပြီးကိုရင်၄ပါးနဲ့ဦးစင်း2ပါးပြန်လုံးမူသွားယုံနေမှာကအသက်8နှစ်အရွယ်ကလေးငယ်အပါဝင်ပြည်သူ4ဦးလည်းတေဆုံးခဲ့တဲ့အပြင်နောက်ထပ်ပြည်သူ18ဦးကဒဏ်ရာတွေရထားပြီးဖုန်ကြီးကျောင်းလည်းပျက်စီးသွားတယ်လို့ထိကြိုက်မြို့နယ်ပအဖနဲ့ဒေသခံပြည်သူတွေကပြောထားကြပါတယ်။တစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ဟာမြန်မာနိုင်ငံမှာဗုဒ္ဓဘာသာကိုသူတို့ကသာကာကွယ်စောင့်ရှောက်နေရပါတယ်ဆိုပြီးတွင်ပြောနေပြီမယ်လက်တွေမှာတော့သူတို့စစ်တပ်ကပဲနိုင်ငံတော်မှာရှိတဲ့ဖျားဇီတီတွေဘုံကြီးကျောင်းတွေအပါအဝင်ဘာသာရေးအဆောက်အုံတွေကိုဘုံကျဲတိုက်ခိုက်ဖျက်ဆီးနေုံနဲ့မကတန်ငါတော်တွေပါမချန်နီးမျိုးစုံနဲ့တပ်ဖြတ်နေကြတာဖြစ်တယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်ခင်ဗျာတစ်ဖက်မှာလည်းပဲခူးတိုင်းညောင်လေးပင်ခဲမှာရှိတဲ့ရသပြည်သူတွေနေထိုင်ရာအင်းဗလာကျေးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်သွားမှုကြောင့်အရသပြည်သူ6ဦးသေဆုံးထားပြန်တယ်လို့သိရပါတယ်ဒါကိုတော့ဒေသခံပြည်သူတွေကိုယ်တိုင်တပ်ပုံတွေနဲ့တကွရန်ကုန်ခေတ်တစ်ကိုပေးပို့ပြောဆိုထားကြတာပါဖြစ်စဉ်ကတော့မတ်လ17ရက်နေ့ဖြစ်တဲ့မနေ့ကပဲအကြမ်းဖက်စစ်တပ်ကညောင်လေးပင်ခဲမှာရှိတဲ့အရသပြည်သူတွေနေထိုင်ရာအင်းဗလာကျေးရွာကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေဇက်တိုက်လုပ်သွားတယ်ဆိုပါတယ်အဲ့လိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကျေးရွာတဲကအရသပြည်သူ6ဦးဘုံကြီးထိမှန်သေဆုံးသွားခဲ့ရတဲ့အပြင်နေအိမ်တွေလည်းပျက်စီးထားတယ်လို့ဒေသခံပြည်သူတွေကပြောပါတယ်အဲ့လိုပဲမတ်လ9ရက်နေ့ကလည်းအဲ့ဒီညောင်လေးပင်မြို့နယ်တဲကရေတွင်းကုန်းခွူကုန်းနဲ့ကြောင်ကုန်းကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကစစ်ကြောင်းထုတ်ဝင်ရောက်ပြီးပြည်သူအယောက်300ကျော်ကိုတစားကန်အဖြစ်ဖမ်းဆီးပြီးတော့ကလေးငယ်3ဦးနဲ့ကိုဝင်ဆောင်အမျိုးသမီးတွေအပါအဝင်ပြည်သူအယောက်40ဝန်းကျင်ကိုအစုလိုက်အပြုံလိုက်ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါသေးတယ်အဲ့ဒီဖြစ်စဉ်မှာဆိုရင်စစ်တပ်ရဲ့ဖမ်းဆီးမှုကိုခံထားရတဲ့တစားကန်ပြည်သူအယောက်300ကျော်တဲ့ကအယောက်150လောက်ကိုKNL နဲ့ PDF ပူးပေါင်းတပ်တွေကကဲထုတ်နိုင်ခဲ့တဲ့ရုပ်သံဖိုင်လေးထွက်ပေါ်ခဲ့ပါသေးတယ်ခင်ဗျအခုတခါနိုင်ငံကသတင်းတွေပတ်မှာတော့အမေရိကန်အစ္စရေးနဲ့အီရန်နိုင်ငံကြားဖြစ်ပွားနေတဲ့စစ်ပွဲဟာဆက်လက်ပြင်းထန်နေတဲ့အခြေအနေမှာပဲအီရန်အစိုးရကလက်ရှိအီရန်နိုင်ငံအတွင်းအစိုးရကိုစန့်ကျင်ဆန္ဒပြရင်ရန်သူလိုတတ်မှတ်မယ်ဆိုပြီးတော့ပါချင်းချောက်တတိပေးလာပြီးအခြေအနေတွေကတော်တော်လေးတင်းမာနေတယ်လို့သိရပါတယ်တစ်ဖက်မှာလည်းအမေရိကန်နဲ့အစ္စရေးကအီရန်ကိုဆက်လက်တိုက်ခိုက်နေသလိုအဲ့ဒီအခြေအနေတွေကြားမှာပဲပြည်တွင်းမှာပါအစိုးရစန့်ကျင်ရေးဆန္ဒပြမှုတွေဖြစ်လာမှာကိုအီရန်အစိုးရကအတော်လေးကြောက်နေပုံရပါတယ်။ဒါနဲ့ပတ်သက်ပြီးအီရန်နိုင်ငံရဲချုပ်ကနိုင်ငံပိုင် TV ကနေတဆင့်ပြောဆိုလာရမှာနိုင်ငံတွင်းဆန္ဒပြတာတွေလုပ်ရင်ရန်သူလို့သတ်မှတ်မယ်ဆိုပြီးပြည်သူလူထုကိုချင်းချောက်တတိပေးလိုက်တာလည်းဖြစ်ပါတယ်။သူပြောတာကတော့ရန်သူအလို့ကြလမ်းပေါ်ထွက်ပြီးဆန္ဒပြတဲ့သူရှိလာရင်သူတို့ကိုဆန္ဒပြသူလို့မမြင်မဲရန်သူလို့ပဲသတ်မှတ်ပြီးရန်သူကိုလှုပ်တယ်လို့မျိုးတုံ့ပြန်သွားမယ်လို့အီရန်ရဲချုပ်ကချင်းချောက်ပြောလိုက်တာပါဆိုလိုတာကတော့ဆန္ဒပြရင်အကြမ်းဖက်နှိမ်နှင်းတပ်ဖြတ်မယ်လို့ချင်းချောက်လိုက်တာပဲဖြစ်ပါတယ်တစ်ဖက်မှာတော့အစ္စရေးဝန်ကြီးချုပ်နေတန်ယာဟုကအီရန်ပြည်သူတွေကိုပြောဆိုရမှာလက်ရှိအီရန်အာဏာရှင်တွေပုံခိုစရာနေရာမရှိတော့တာကြောင့်အီရန်ပြည်သူတွေရဲ့ကံကြမ္မာကိုကိုယ့်ဘာသာဆုံးဖြတ်ရမယ်အချိန်ရောက်တော့မယ်လို့ဆိုပြီးအစိုးရကိုဖြုတ်ချဖို့တိုက်တွန်းနေပါတယ်စစ်ပွဲ12ရက်မြောက်တဲ့နေ့မှာအီရန်နိုင်ငံရဲ့တဟီရန်မြို့တဲကစစ်တပ်နဲ့ပတ်သက်တဲ့ဘဏ်တစ်ခုကိုဒုံးကျည်နဲ့အပစ်ခံရပြီးအဲ့ဒီအချိန်ဝန်ထမ်းတွေကညာပိုင်းအချိန်ပိုဆင်းပြီးတော့လစာစင်းတွေလုံနေတဲ့အချိန်ဖြစ်တဲ့အတွက်တေဆုံးသူအတော်များနိုင်တယ်လို့ဆိုပါတယ်အီရန်မှာအင်တာနက်ကိုအစိုးရက12ရက်ဇက်တိုက်ဖြတ်တောက်ထားတာကြောင့်ပြည်သူတွေဟာတည်အမှောင်ချခံထားရတယ်လို့ဖြစ်နေတယ်လို့လည်းဆိုပါတယ်လက်ရှိအီရန်စစ်ပွဲအတွင်းတေဆုံးသူ1250ကျော်ရှိပြီဖြစ်တယ်လို့အီရန်ဘက်ကပြောနေပေမဲ့
အစ္စရေးဘက်ကတော့အီရန်စစ်ဘက်အရာရှိ1900ကျော်ကိုတုတ်တင်နိုင်ခဲ့တယ်လို့တုံ့ပြန်ပြောဆိုထားပါတယ်ခင်ဗျ။တစ်ဆက်တည်းမှာပဲအီရန်စစ်ပွဲကြောင့်မြင့်တက်နေတဲ့ရေနံဈေးနှုန်းတွေကိုရှော့ချဖို့အတွက်မဟာဗျူဟာမြောက်အရန်ရေနံအမြောက်များထုတ်သုံးမယ်လို့ကြေညာချက်တွေထွက်ပေါ်လာပြီးမဲ့လေဒီကနေ့မတ်လ12ရက်ကြာသပတေးနေ့မှာတင်အာရှဈေးကွက်မှာရေနံဈေးတွေပြန်တက်လာပါတယ်။ဒီကနေ့မနက်ပိုင်းမှာပဲရေနံဈေးဟာ9.2 ရာခိုင်နှုန်းတက်သွားပြီးတစီကို$68ကျော်ဖြစ်သွားသလိုတစ်ဖက်ကအမေရိကန်ရေနံ WTI ဈေးကလည်း6.5 ရာခိုင်နှုန်းတက်ပြီးတစီကို$62ကျော်အထိရောက်ရှိသွားပါတယ်။ရှယ်ယာဈေးကွက်မှာတော့ဂျပန်ရဲ့ Nikkei အညွှန်းကိန်းဟာ1 ရာခိုင်နှုန်းကျော်ကျသွားပြီးတောင်ကိုရီးယားကလည်း3.3 ရာခိုင်နှုန်းကျော်ကျဆင်းခဲ့ပါတယ်။စင်ကာပူ STI နဲ့မလေးရှားဈေးကွက်တွေလည်းအနည်းငယ်စီကျဆင်းခဲ့ကြပါတယ်။တစ်ဖက်ကအမေရိကန်စွမ်းအင်ဝန်ကြီးဌာနကတော့လာမယ့်အပတ်ကစပြီးမဟာဗျူဟာမြောက်အရန်ရေနံစီပေါင်း182တန်းကိုရက်ပေါင်း120အတွင်းဖြန့်ဖြူးပေးသွားမယ်လို့ X လူမှုကွန်ရက်မှာကြေညာထားပါတယ်။ဒါအပြင်နိုင်ငံတကာစွမ်းအင်အေဂျင်စီ IEA ကလည်းတမိုင်းတစ်လျှောက်အများဆုံးအဖြစ်ရေနံစီပေါင်းတန်း400ကိုထုတ်သုံးဖို့သဘောတူလိုက်ပြီလို့ဆိုပါတယ်။တစ်ဖက်ကဂျပန်နဲ့ဂျာမနီနိုင်ငံတို့ကလည်းအရန်ရေနံတွေကိုထုတ်သုံးဖို့ပြင်ဆင်နေကြပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ28ရက်နေ့ကစတင်ခဲ့တဲ့အမေရိကန်အစ္စရေးနဲ့အီရန်နိုင်ငံကြားဖြစ်ပွားနေတဲ့စစ်ပွဲကြောင့်ကမ္ဘာရေနံ20ရာခိုင်နှုန်းလောက်ဖြတ်တန်းရာဟိုမုတ်ရေလက်ကြားဟာအခုချိန်ထိဆက်လက်ပိတ်ဆို့ခံထားရပါတယ်။အီရန်ဟာဟိုမုတ်ရေလက်ကြားကကုန်တင်သင်္ဘောတွေကိုတိုက်ခိုက်မှုတွေလုပ်နေသလိုကမ္ဘာတစ်ဝန်းကိုလည်းရေနံတစ်စီးကို$200ဖြစ်လာဖို့ပြင်ထားကြဆိုပြီးတော့ပါချင်းချောက်ပြောဆိုထားပါသေးတယ်ခင်ဗျာ။တစ်ဆက်တည်းမှာပဲအီရန်စစ်ပွဲစတင်ခဲ့တဲ့ပထမ6ရက်အတွင်းမှာလည်းအမေရိကန်ကာကွယ်ရေးဝန်ကြီးဌာနပင်တဂွန်အနေနဲ့အမေရိကန်$17.3 ဘီလီယံကျော်အသုံးပြုခဲ့တယ်လို့အင်္ဂါနေ့ကပြုလုပ်တဲ့အထက်လွှတ်တော်တကားပိတ်အစည်းအဝေးမှာတာဝန်ရှိသူတွေကတင်ပြခဲ့ပါတယ်။ဒါပေမဲ့တစ်ဖက်ကအတိုက်ခံဒီမိုကရက်တစ်အထက်လွှတ်တော်အမတ်ခရစ်ကတော့တကယ်ကုန်ကျစရိတ်ဟာဒီထက်မကပိုများနိုင်တယ်လို့သတင်းတောက်တွေကိုဗုဒ္ဓဟူးနေ့မှာပြောကြားခဲ့ပါတယ်။အခုဖော်ပြထားတဲ့ကိန်းဂဏန်းတွေထဲမှာစစ်ပွဲအတွင်းအသုံးပြုခဲ့တဲ့ခဲယမ်းမိကျောက်တွေကိုပြန်လည်ဖြည့်တင်းမဲ့စရိတ်တွေမပါဝင်သေးတာကြောင့်တကယ်တမ်းဆိုရင်$10 ဘီလီယံထက်အများကြီးပိုသွားနိုင်တယ်လို့သူကဆိုပါတယ်။အမေရိကန်ကာကွယ်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိတဲ့သူကတော့ဒီတကားပိတ်ဆွေးနွေးမှုတွေအပေါ်မှတ်ချက်မပေးလို့ပဲ Epic Fury လို့အမည်ပေးထားတဲ့ဒီစစ်စင်ရေးရဲ့ကုန်ကျစရိတ်အတိအကျကိုတော့စစ်စင်ရေးပြီးဆုံးမှသာသိနိုင်မှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။အခုဆိုရင်အီရန်စစ်ပွဲဟာ12ရက်မြောက်တဲ့နေ့အထိရောက်ရှိလာပြီဖြစ်ပြီးအရှေ့အလယ်ပိုင်းမှာတိတ်ဆုံးထိခိုက်မှုတွေလည်းအများကြီးရှိနေပါတယ်။အီရန်ဘက်ကထုတ်ပြန်ချက်အရတော့အမေရိကန်နဲ့အစ္စရေးရဲ့တိုက်ခိုက်မှုကြောင့်အီရန်မှာလူပေါင်း1200ကျော်တိတ်ဆုံးခဲ့တယ်လို့ဆိုပါတယ်။တစ်ဖက်ကအစ္စရေးမှာ73ဦး UAE မှာ6ဦးနဲ့လက်ဘနွန်မှာအယောက်980တိတ်ဆုံးခဲ့တယ်လို့သိရပါတယ်။အမေရိကန်စစ်သည်တွေတဲကလည်း9ဦးတိတ်ဆုံးထားတယ်လို့သိရပြီးသမ္မတဒေါ်နယ်ထရန့်ကတော့စစ်ပွဲဟာမကြခင်ပြီးတော့မှဘာလို့ပြောခဲ့ပေမဲ့တစ်ဖက်မှာလည်းအမေရိကန်ကာကွယ်ရေးဝန်ကြီးပစ်ဟက်ဆက်ကဒါဟာအစပဲရှိသေးတယ်လို့ပြောဆိုထားတာကိုထရန့်ကထောက်ခံထားပြန်ပါတယ်။လက်တော်မှာတော့ဟိုမုတ်ရေလက်ကြားမှာတင်မော3စီးတဲ့မနေ့တိုက်ခိုက်ခံခဲ့ရတာကြောင့်အမေရိကန်ကအီရန်အပေါ်တိုက်ခိုက်မှုတွေပိုပြီးတိုးလာနိုင်ပါတယ်။အမေရိကန်ဗဟိုစစ်ဌာနချုပ်ရဲ့ထုတ်ပြန်ချက်အရတော့အဲ့ဒီရေလက်ကြားအနီးမှာရှိတဲ့အီရန်ရဲ့မိုင်းထောင်သင်္ဘော16စီးနဲ့ရေတပ်သင်္ဘောအများပြားကိုဖျက်ဆီးနိုင်ခဲ့ပြီလို့ပြောထားပါတယ်ခင်ဗျာ။တစ်ဖက်မှာတော့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်နဲ့သမီးဖြစ်သူတို့ဟာစစ်သင်္ဘောတစ်စင်းပေါ်ကနေပစ်ခတ်တဲ့မဟာဗျူဟာမြောက်ခရုစ်ဒုံးကြီးတွေစမ်းသပ်မှုကိုကြည့်ရှုစစ်ဆေးခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကမတ်လ17ရက်နေ့မှာသတင်းဖော်ပြထားပါတယ်။တစ်ချိန်တည်းမှာပဲမြောက်ကိုရီးယားကအမေရိကန်တောင်ကိုရီးယားပူးတွဲစစ်ရေးလေ့ကျင့်မှုတွေကိုတုံ့ပြန်သွားမယ်လို့ချိန်ချောက်ထားပါသေးတယ်။ကိုရီးယားဗဟိုသတင်းအေဂျင်စီကထုတ်ပြန်တဲ့ပုံတွေမှာတော့သူတို့တားဖာနှစ်ဦးဟာအစည်းအဝေးခန်းမတစ်ခုအတွင်းမျက်နှာပြင်တစ်ခုကိုကြည့်နေကြတာကိုတွေ့ရပြီးအဲ့ဒီမျက်နှာပြင်ပေါ်မှာတက်တန်းတစ်နှစ်ရှိပြီဖြစ်တဲ့ရေတပ်ဖြတ်သင်္ဘောပေါ်ကနေလက်တွေပစ်ခတ်နေမှုကိုပြသထားပါတယ်။ကင်ဂျုံဟန်ဟာအင်္ဂါနေ့ကဒုံးကျည်ပစ်ခတ်မှုတွေကိုဗီဒီယိုကနေတဆင့်ကြည့်ရှုခဲ့တဲ့အချိန်အားကောင်းပြီးယုံကြည်စိတ်ချရတဲ့နျူကလ িয়ার စစ်ဟန်တားမှုကိုထိမ့်သိမ်းထားဖို့လိုအပ်တယ်ဆိုပြီးတော့လည်းအလေးပေးပြောကြားခဲ့တယ်လို့ KCNA ကဖော်ပြထားပါတယ်။ဒါပေမဲ့သူ့သမီးအကြောင်းကိုတော့သတင်းထဲမှာမဖော်ပြထားပါဘူး။သူ့ရဲ့သမီးဖြစ်သူကင်ဂျူအေးဟာအသက်73နှစ်ဝန်းကျင်ရှိပြီဖြစ်တယ်လို့2022ခုနှစ်နှောင်းပိုင်းကတည်းကစီးရေးပြအခမ်းအနားတွေလက်နက်စမ်းသပ်မှုတွေအပါအဝင်ထင်ရှားတဲ့မြောက်ကိုရီးယားပွဲတော်တွေအများအပြားမှာဖခင်ဖြစ်သူနဲ့အတူလိုက်ပါလာသူဖြစ်ပါတယ်။တစ်ဖက်ကတောင်ကိုရီးယားထောက်လှမ်းရေးအေဂျင်စီကတော့
ကင်ဂျုံအန်ဟာတမိဖြစ်သူကင်ဂျူအေးကိုသူ့ရဲ့အရိုက်ရာစက္ကန့်မဲ့သူအဖြစ်တတ်မှတ်ဖို့နှီးစက်နေပြီလို့ပြီးခဲ့တဲ့လကသုံးသပ်ထားပါသေးတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တစ်ကနေဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ